该跟阮姊跟阮老公伫咧一马个四路一路念台歌，啊路一路，啊路地卡马嘞，困路巴嘞，一路巴个巴马，一拿沙耶路板土嘛咪沙瓦乌，喏，好路呗，乌镇念台歌，第二波第二道。我要我想要阿龙啊第二阿通家的要给你阿波妈不是路该也干不是干不能干他爸爸呢也妈不要说明了是也来呗阿嘎嘎的压力就不多呗呢地坎别家吧困路别家吧不是你呢阿龙不能就别打压坎别了别别了别了别了他们别把的ああ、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 ああ
ကျွန်တော်အမေရိကန်နိုင်ငံမှာတရားစခန်းဝယ်ကြီးခုနှစ်ကြိမ်မြောက်အောင်မြင်ပြီးစီးခဲ့ပါပြီ။ခုနှစ်ကြိမ်မြောက်အောင်မြင်တဲ့ထက်မှာဒီကြိမ်ကတုတိယအကြိမ်မြောက်ဦးဇင်းတို့လူပါတယ်ဖြစ်ပါတယ်။အဲ့တော့ဦးဇင်းတို့တွေကံဒီကောင်းလို့အကျင့်ကောင်းတွေကိုကျင့်ဝင်ရတယ်။ဘုံကံဒီကြီးလို့အကျင့်ကောင်းတွေကျင့်ဝင်ရတယ်။ အရှင်အနန္ဒာမထေရ်ကိုတနေ့ကျတော့ပြပိုက်တယောက်ကမေးတယ်အရှင်ဘုရားအကောင်းမြတ်ဆုံးအကျင့်ဆိုတာဘယ်လိုအကျင့်မျိုးကိုအကောင်းဆုံးအမြတ်ဆုံးအကျင့်လို့အရှင်ဘုရားခေါ်ပါလေအရှင်အနန္ဒာမထေရ်ကဖြေတယ်နေလောကမှာအကောင်းဆုံးအမြတ်ဆုံးအကျင့်ဆိုတာ လောဘငြိမ်းချောင်းဒေါသငြိမ်းချောင်းမောဟငြိမ်းချောင်းအကောင်းဆုံးအမြတ်ဆုံးကျင့်ဆိုတာဘာလဲလဲလောဘငြိမ်းချောင်းဒေါသငြိမ်းချောင်းမောဟငြိမ်းချောင်းအဲ့ဒီလောဘတွေကြောင့်ဒေါသတွေကြောင့်မောဟတွေကြောင့်လောကကြီးကမငြိမ်းချမ်းတာနော်သလောကလုံး လူတွေငြိမ်ငြိမ်အေးအေးနေချင်ပါတော့လဲနေလို့မရဘူး။ဘာကြောင့်လဲဆိုအဲ့ဒီလောဘတွေရှိလို့ဒေါသတွေရှိလို့မောဟတွေရှိလို့အဲ့ဒီလောဘဒေါသမောဟကြောင့်ငြိမ်ငြိမ်ချမ်းချမ်းနေလို့မရဘူး။ဒါကြောင့်မို့ငြိမ်ချမ်းစွာနေခြင်းရတကယ်လိုပဲငြိမ်ချမ်းရည်ကြီးတကယ်ရခြင်းရည်။ အဲ့ဒီလောဘငြိမ်းတဲ့ပုဂ္ဂိုလ်ဒေါသငြိမ်းတဲ့ပုဂ္ဂိုလ်မောဟငြိမ်းတဲ့ပုဂ္ဂိုလ်ကလောကမှာအဲ့ဒါအစစ်အမှန်တကယ်လိုပဲငြိမ်းချမ်းရေးစုရတဲ့ပုဂ္ဂိုလ်။နော်အဲ့ဒီအင်မတန်မှငြိမ်းရတဲ့အငြိမ်းတဲ့လောဘဒေါသမောဟပယ်ထားတဲ့ပုဂ္ဂိုလ်မှသာလေအဲ့ဒါအမြတ်ဆုံးအငြိမ်းဆုံးပုဂ္ဂိုလ်ဖြစ်တယ်။ အမြဲဆုံးကျင့်တဲ့ပုဂ္ဂိုလ်ကတော့အဲ့လောဘတွေဒေါသတွေမောဟတွေနဲ့အောင်ငြိမ်းအောင်ပါအောင်ကျင့်နေတဲ့ပုဂ္ဂိုလ်ကတော့အမြဲဆုံးကျင့်နေတဲ့ပုဂ္ဂိုလ်။အဲ့တော့ဦးဇင်းတို့ဆယ်ရက်ဒီကိုယ့်ရဲ့စခန်းထဲမှာဆယ်နာရီလောက်ထိစိတ်ထဲမှာအကြံသာဒေါသပထမမဟာပလီနေတဲ့ဖြတ်ခဲ့တာနော်။မဟာပလီထိုင်လိုက်တဲ့အခါကျတော့ ကျန်သာကြီးတွေထွက်မလာဘူးလားမခံရဘူးစိတ်တွေတနှုံနှုံဆင်းရဲဒီပေါ်မှာသူ့ရဲ့ပင်ကိုစလိုက်ဒီအဲ့ဒီချိန်မှာအကုန်ထွက်လာလူတယောက်ကဒီသူ့ရဲ့လောဘဒေါသမောဟအကျန်သာကြီးတွေသူဖုံးပြီးတာလား
ဖုံးပြီးသားတဲ့အဲ့ဒီလောဘကြံဒေါသကြံမောဟကြံကြီးကဖုံးထိုင်ခဏပဲရတာအရေးအကြောင်းကြုံရင်ရံများပေါက်ပွဲဆိုပေါက်ပွဲတာဒေါသဖြစ်เสียအကြောင်းနေစုံပြီဆိုရင်ဖုံးတိုင်းအဲ့တော့လူတတ်တဲ့အဆင့်ဒီဖြစ်ချင်လည်းဖြစ်ကြတာเนาะဒေါသအဲ့ဒီလိုအကျင့်ဒီလောဘဒေါသမောဟစလိုက်ကြံနေတတ်ကြံနေမဟာပလင်းနဲ့ဆွတ်ထုတ်တယ်ဆွတ်ထုတ်လိုက်တော့စောင့်နေကြရမလို့တော့ဘုလို့ဆိုရင်အကြောင်းတိုက်ဆိုင်မှာပေါ်မှာနောက်ဆုံးကြီးမားတဲ့အကြောင်းမတိုက်ဆိုင်ရင်ဒေဂာနာနိအဲ့ဒီအကြောင်းမတိုက်ပါဒေဂာနာနိကျတော့စတိုင်ကြံနေဒေါသကြံနေထွက်လာမှာခန္ဓာကြီးကလည်းနှိပ်စက်ပြီးကိုယ်ကလည်းမသေးခြင်းအဲ့ဒီကျတော့တစ်ခါလဲမျိုးလုံးကြီးတွေပြူထွက်ပြီးဒေါသတွေထွက်ပြီးတော့အဲ့ဒီအချိန်မှာသေပြီဆိုရင်တော့သွားပြီနော်တဲဆရာတော်ကြီးပြောသလိုမိုးကြောခိုင်းရတယ်မိုးကြောခိုင်းတယ်ဆိုသိလားပါတယ်တလိမ့်ဆန်ပြပြပါဆရာတော်ကြီးမိုးကြောခိုင်းရမယ်လေးဘက်ထောက်ဆေးရမယ်နော်အဲအဲ့တော့အရာကိုဦးစင်းလို့ကဆွဲထုတ်တာအရာကိုမသိတော့ပြင်ထန်တယ်လို့ထင်ကြတာပါပဲနော်တကယ်တမ်းကတော့ကိုယ့်ရဲ့တန်တန်မှာနောင်အချိန်ကြာမှထွက်လာမဲ့အဲ့ဒီဒေါသကိုဝေဒနာနဲ့ပေါ်ထုတ်ကြည့်လိုက်တာဝေဒနာနဲ့ဒုက္ခဝေဒနာနဲ့တွေ့ရင်ဘာထွက်လာမလဲဒေါသထွက်လာမှာဒုက္ခဝေဒနာပေါ်မှာဒေါသထွက်လာမှာကိုအဲ့ဒီဒုက္ခဝေဒနာကိုကိုယ့်ဟာကိုတခါတည်းဝေဒနာဖွေးရှာမတတ်သေးကမမြတ်ဖြစ်လိမ့်မည်ဖွေးရှာမတတ်ရင်တော့သေးကမမြတ်ပါဆိုလို့ဒါဆုံးလုံးဆရာတော်ကြီးကဝေဒနာဖွေးရှာတတ်မှာဒေဂာပြတ်လိမ့်မည်ယဟနာမထေရီမိတ်တော်နော်အဲ့ဒီအတိုင်းဒါအခုကျေးဇူးရှင်အောင်လန်းဆရာတော်ဘုရားကြီးကဝေဒနာကိုဖွေးရှာပြီးတော့ဝေဒနာပေါ်မှာမှဒေါသထွက်လာမှသိတော့အကြောင်းရင်းကဒေါသကိုတတ်ချင်လို့အဲ့ဒီဝေဒနာနဲ့ပေါ်ထုတ်တာပေါ်ထုတ်ပြီးတော့ဦးဇင်းတို့ငါးနာရီနဲ့ဆွဲထုတ်လိုက်တယ်နော်အဲ့ဒီကနေအခု10နာရီထိုင်တော့အဲ့ဒီလောက်ပြင်းထန်တဲ့ဝေဒနာပေါ်မှာဝေဒနာမရှိတော့အကြံသာဒေါသပေါ်သေးလားမပေါ်တော့ဘူးပါးသေးရှိသေးလေအနုသေးရအနုသာတွေကြာကြာမထိုင်နေတာဒီညီငွေတာဒီဘယ်တော့မြန်ပြီးပါလဲကြာလိုက်တာဟမ်မိုးပြလေးတော့မလာဟုတ်တယ်မလားဖြစ်နေတာဖြစ်နေတာအဲ့ဒီအကြံသာပြီးရင်အနုသာဖြစ်တဲ့အဲ့ဒီဒေါသတွေရှိသေးတယ်အဲ့ဒီဒေါသဒေါကကလည်းပဲချတာပဲเนาะပဲချတာပဲကြမ်းတမ်းတဲ့ဒေါသကြီးကမချတာမဟုတ်ဘူးအဲ့ဒီအနုတ္တိယဒေါသတွေကလည်းပဲဇတ်ဆိုရင်အဲ့ဒါဒေါကတွေဒေါသတွေနောက်တာတရားတွေကလည်းချတတ်လို့အဲ့ဒါကိုပယ်ခြင်းလို့ဆယ်နာရီလောက်ထိကျင့်တာဆယ်နာရီတိုင်းပြင်ထန်တယ်ကြက်တဲတယ်လို့ထင်ခဲ့ပေမဲ့အခုကိုကိုယ်တိုင်ကျင့်နိုင်ရဲ့ပေါ့လားနော်အဲ့တော့ဦးဇင်းတို့ဒီဓမ္မလက်ဆောင်တွေလောဘတွေငြိမ်းအောင်လို့အဲ့ဒီဒေါသတွေငြိမ်းအောင်လို့မောဟတွေငြိမ်းအောင်လို့အမျက်ဆုံးအကျင့်ကြီးကိုဓမ္မလက်ဆောင်တိုင်ပိုင်နေနေရကြည်ခြင်းလို့ပြတာပါခန္ဓာကိုယ်ကြီးပြန်မစေခြင်းလို့ဆင်းရဲစေခြင်းလို့နှိပ်စက်စေခြင်းလို့မဟုတ်ပါဘူးဒီလိုကျင့်ထားမှသာလျှင်ခန္ဓာကိုယ်ဓာတ်ကြီးလေးပါဘလောက်ဖောက်ပြန်ဖောက်ပြန်ကိုယ့်ရဲ့စိတ်မှာငြိမ်ပြီးအေးနေအောင်ထားနိုင်တယ်။တည်ခြင်းဆင်းရဲတဲ့တွေ့ကြုံရတဲ့အခါမှာအခုလိုကြိုးကြိုးစားစားကြင့်ထားတဲ့ပုဂ္ဂိုလ်ကတည်ခြင်းတရားနဲ့တွေ့ကြုံရတဲ့အခါမှာတုံ့လုံးမှုမရှိစိတ်မှာငြိမ်အေးနေပါလိမ့်မယ်။ဝေဒနာတွေတက်လာလဲအဲ့ဒီဝေဒနာတွေပေါ်မှာအော်ငါကိုယ်တုံးကဒီအကြောင်းတွေဒီလိုတွေဖြစ်မှသိလို့ငါကကြင့်ခဲ့ပြီ။ကိုယ့်ကိုယ်ကိုဝမ်းမြောက်ကိုယ်လောက်ထားတဲ့တရားတွေကကိုယ့်ရဲ့အားကိုးရာတွေဖြစ်လာတယ်။သူများသေခြင်းတရားလို့ပြောလို့ကြောက်တယ်။စိုးရိမ်နေဖြစ်လာတယ်။ကိုယ့်အတွက်ကဘူးစရာမလို့ဒီသေခြင်းတရားကိုကိုယ့်အတွက်အလုံးပြင်ဆင်ထားပြီလား။ပြိုင်ပွဲအပြည့်ပြိုင်နဲ့ပြိုင်ပွဲကိုဝင်ဉင်တဲ့ပုဂ္ဂိုလ်ကနေတိုင်းအပြည့်လေးကျင့်ထားရင်သူ့အတွက်ကဘာမှပြန်မှန်းမှုဆင်းရဲမှုမရှိဘူး။ပြိုင်ပွဲအတွက်တစ်ခါမှမလေးကျင့်မဲနဲ့ထားပြေးရင်ဟာထိုးလဲ
ယခုလည်းပဲဦးဇင်းတို့ကအဲ့ဒီအတွက်ကိုဒေတာကြီးလေးပါဖောက်ပြန်ပြီးတော့နှိပ်ဆက်ပြီးတော့ဓာတ်တဘာဘာတတ်လို့သိရမှာကိုအဲ့ဒီဓာတ်ကြီးလေးပါချုပ်ရဆုံးရကိုရောက်အောင်ဒီကျင့်ထားတာအဲ့ဒီကျင့်ထားသည့်အတွက်ဦးဇင်းတို့ဒကာဒကာမတွေဒေချင်းဆင်းရဲနဲ့တွေ့ကြုံရတဲ့အခါမှာဦးဇင်းတို့တွေကလိုက်လံပြီးတော့ဘေးကကူဖို့ဆိုတာအနည်းရှိချင်လည်းရှိမယ်မရှိချင်လည်းမရှိပါဘူးနော်ဒါကြောင့်မို့ဓမ္မတွေကတော့အမြဲတမ်းအနည်းမှရှိနေပါလိမ့်မယ်အခုကြည့်သွားတဲ့တရားဓမ္မတွေကတော့ကိုယ့်ရဲ့အာဟုရာတွေအာထာရာတွေဖြစ်နေပါလိမ့်မယ်ဘဝရဲ့အာဟုရာတွေဖြစ်ပါလိမ့်မယ်ထောက်ရာတီးရာမိရာဖြစ်ပါလိမ့်မယ်မြတ်စွာဘုရားကခြေသာတို့ဓမ္မကိုသာလေးအမိသည်ဟဲ့ပြုကြဓမ္မကိုသာလေးမိထားကြဓမ္မကိုသားလျင်ကျွန်းကြီးတပွဲတရားဖြစ်အောင်မိယာဖြစ်အောင်လှုပ်ထားကြจิตသားတို့နော်ဓမ္မဒီပါဓမ္မတရဏတရားကိုယ်တာကိုယ်ွယ်စားကြတရားကိုယ်တာအာကိုရာအာထာရာအဖြစ်ကြည့်ထားကြတဲ့ဘုရားကအဲ့လိုအမိန့်ရှိထားတာအဲ့ဒီတရားကိုဦးဇင်းတို့တရားဓမ္မတွေအခုကိုယ့်ရဲ့တိုင်းတိုင်းကျင့်နိုင်ခဲ့ကြပြီဝမ်းမသာဘူးလားမောင်ပါပါဗျာ။လာကြွနိုင်ရလား။မပါပါဗျာ။ဦးဇင်းတို့ဒီမှာလာတယ်။လာတဲ့အခါရောက်တော့အမျိုးမျိုးအဖုံဖုံပေါ့နော်။တချို့တလေရတယ်။တဲဆိုတာစကားပြောတာစိုးနေတာပဲ။ဒါတွေလည်းရှိကြပါလေ။မျိုးစုံပေါ့။အဲ့တော့ဦးဇင်းတို့ကဘာခါအဓိကတက်ခဲ့တယ်။ဆရာတော်ဘုရားကြီးကဦးဇင်းကဒီကိုရဆေးရတယ်ဘယ်မဲ့ပဲပို့မှမရဘူးဝိရဏကွာတယ်ရုံဆိုတော့ပြီနော်ကျန်တဲ့နီးတွေကတော့တဏှာကြီးလောက်ထိုင်ညတဏှာကြီးစင်းညာလျှောက်ဆိုတော့ကျန်တဲ့အချိန်ကနားလို့နေလို့ပေါ့ပါပါတယ်ဆိုတော့ရတာပေါ့ဒီမှာကျတော့အပြင်းထန်ကျင့်ရကျင့်ရတဲ့အချိန်ကလည်းကြက်ထားကျန်တဲ့အချိန်လည်းကြက်ထားရင်ထွက်ပြေးခွင့်တော့ပါလားနော်ဒါကြောင့်မို့အခုဒီ20ခန်းတည်းဟာဒုက္ခဝေဒနာမှပိုင်ပိုင်နိုင်နိုင်ခွာတတ်ဖို့ကိုပဲဥစားပြပြီးခြင်းခဲ့တဲ့စခန်းဖြစ်ပါလေ။ရှေ့ဆက်တက်ဖို့ကမနေညာပြောခဲ့ပြီးနိဝရဏတရား၅ပါးကင်းစင်အောင်လုပ်ရမယ်အခန့်ရောက်ရင်တော့စကားမပြောဘဲနဲ့ခြင်းရမယ်။အဲ့ဒီနောက်စခန်းတွေမှာခြင်းတဲ့ပုဂ္ဂိုလ်တွေကြတော့အခါလဲနိဝရဏတရား၅ပါးကိုဖယ်ရှားပြီးတော့အဲ့ဒီတော့စိတ်တွေမကောင်းတဲ့အကုသိုလ်စိတ်တွေအရာတွေကိုဖယ်ရှားပြီးကျင့်တယ်ကျင့်စဉ်ကျတော့နောင်ကျတော့ဦးဇင်းခွင့်တင်တင့်သူပြေးပါမယ်အဲ့တော့အခုကတော့ဒုက္ခဝေဒနာမှာဘောဓာကိုခွာတတ်တဲ့အကျင့်ကိုပိုင်ပိုင်နိုင်နိုင်နဲ့ကိုယ့်ကိုယ်ကိုအနေလဲတက်အသေးလဲမြတ်အောင်ဦးဇင်းတို့စက္ကန့်နှစ်ကြိမ်ပြေးခြင်းဖြစ်ပါတယ်ဒါကြောင့်ဦးဇင်းတို့တရားတော်မှတွေမိမိကိုယ်၌ကလည်းပဲကြိုးကြိုးစားစားလုပ်နိုင်ကြလို့ပါနော်ကျိုးကျိုးစားစားလုပ်နိုင်ဦးဇင်းတို့ကတော့တင်ပေးတာပဲအားလုံးပါစေချင်တာပဲဒါကြောင့်မို့တခါလေးကရုဏာတော်သားနဲ့စူပေးရတယ်ငောက်ပေးရတယ်လှုပ်ခဲ့ရပါတယ်ပြောချင်လို့စူချင်လို့ငောက်ချင်လို့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့အောင်လံဆရာတော်ဖျားကြီးတို့ဒီဆိုရင်စီကံတခါလေးချက်ထားတာဒီချင်းချင်းညင်ဒီဟာလုပ်ရမယ်နော်မထိုင်နိုင်မလာနဲ့ခါနဲ့မိထုတ်ထတာဦးဇင်းစီကအဲ့လိုမဟုတ်ပါဘူးဦးဇင်းကနိုင်ငံသားမှာသာသနာပြုရတာပါဤတွင်မှာလို့ဦးဇင်းလုံးချင်တယ်လို့စီတယ်ပြီးတော့လုံးလို့မရပါဘူးဤတွင်မှာစလာကြတယ်တခါတည်းဝန်ခံကလေးနဲ့လာခဲ့ရတယ်ဦးဇင်းဒီမှာကျတော့ဈေးတွေကလျှော့ပေးရတယ်နော်မဟာဗုဒ္ဓကျင့်လို့ရတယ်ကျင့်ပါမကျင့်လို့ရတယ်မကျင့်ပါနဲ့ကိုကြီးတနာလေးအဖြစ်အောင်ပြောတနာလေးအဖြစ်အောင်နော်အကျိုးရှိမှန်သိပါလေဒါပေမဲ့လေတရားစွဲကမကြောက်လို့နော်ခွန်ကြီးတော့ဒီနိုင်ငံတရားပြရတဲ့အစွဲခံနေအောင်အဲ့တော့ထိုင်းနေတဲ့အချိန်မှာတော့ဦးစင်းကရှားတည်ခြင်းနဲ့စိတ်ကတွဲကြံလာမရှိပါဘူးနော်ကိုတရားတော်မှတွေပေါ်ဆုံးမတယ်ပြောရတယ်ဆိုချောက်တခါချောက်တဲ့လေလို့ချင်းတဲ့ဘန်းတိုင်ကိုမရောက်ရောက်အောင်ဦးဇင်းကဆွဲတင်တာပါ။နော်။ရောက်မှုဦးဇင်းဘက်ကပြောမှဆုံးမရှိတာဒီလေ
အလုံးသိခံပြီးတော့ကြာပါနော်နောက်ပြီးတော့အိမ်မှာပြန်တဲ့အခါတရားအားထုတ်ခဲ့ပြီဆိုတော့သူ့နီးတွေငါးနီးတွေဟိုဟာဒီဟာတွေပြောကြတယ်ဆိုကြတယ်အားလုံးကဘုရားရဲ့နီးတွေဒီပါဘယ်ဆရာတော်ဘယ်သမီးတော်ဘယ်နီးဘယ်ပုဂ္ဂိုလ်မှမပြစ်ပါကြပါနဲ့နော်အကုန်လုံးဖျားပေးတဲ့တရားနည်းတွေကိုသိနေကြတာเนาะစနစ်ချင်းသွားတာချင်းမတူကြတာပဲရှိပါနောက်ဆုံးပန်းနိုင်ကတော့နိဗ္ဗာန်ပါအဲ့ဒီတော့တဏှာထိုင်တဏှာလမ်းလျှောက်သွားနေတဲ့ပုဂ္ဂိုလ်ကလည်းတနေ့နေ့တော့သူကလည်းဒီဟာဒီဝိညာဉ်တွေခွာနိုင်တဲ့အချိန်ကိုရောက်ပြောပါပန်းနိုင်ကိုသွားတဲ့အခါမှာကြီးတဲ့လူနဲ့ရှင်တလန်းချင်းသွားတဲ့လူကွာတယ်လို့ပဲရှိတာပါပဲမြန်မြန်ပြေးရင်မြန်မြန်ရောက်ကြောင့်ဘုရားဆရာတော်ကတင်းတရားတော့မိမညံညံရောက်တဲ့ဤပဲရှင်ဗျာဘာလို့လဲဆိုတော့ကြိုးကြိုးစားစားကြည့်ယူပါဝိရဏာတွေညံညံကိုယ့်ရဲ့ဆဲရဲ့အတွင်းမှာဒုက္ခဝိရဏတွေခွာထားနိုင်တဲ့အစဉ်တွေရောက်တယ်ကြံတဲ့ဤစနစ်တွေကမရောက်ဘူးပုံတစ်နေ့ရောက်ဒါပေမဲ့တဏှာကြီးရဲ့တဏှာကြီးရဲ့သွားနေတဲ့အချိန်တော့နည်းနည်းကြာတယ်ဖေးဆိုင်ရတကယ်ပေါ့မြောက်လို့ရောက်သွားရင်လမ်းကအတူတူပဲနော်ဘုရားဝင်ရတော့ဗျာခြေသားတို့တဲ့သောတာပတိမြတ်ကိုရပြီးရအရိယပုဂ္ဂိုလ်ဖြစ်ပြီးငင်းစရာမရှိတော့အောက်အခြေခံမှာဝိပဿနာဘိုင်းနေငင်းစရာခုံစရာဖြစ်နေမယ်အဲ့ဒီအခြေခံဝိပဿနာပိုင်းနေငြိယာခုံရာတွေဖြစ်ပြီးတတ္တဝါတွေအပယ်လေးပါးဆောင်ထုတ်ဆင့်ကုန်ကြလိမ့်မယ်အဲ့ဒီတည်းကိုမပါပါသေးဘူးနော်ဘယ်ပုဂ္ဂိုလ်ဘယ်ဆရာသမားဘယ်မူမမပြစ်ပါနဲ့သူနစ်သက်သူနစ်သက်သူကျင့်ပါစေကိုယ့်ရဲ့ကျင့်စဉ်တရားကိုသူတို့နစ်သက်တယ်ဆိုသူတို့ကျင့်ဖို့တိုက်တွန်းပေးလိုက်ပါသူတို့ကျင့်လို့ကကျင့်ဖို့ပြောတယ်မို့လားမကျင့်လို့ကမကျင့်နဲ့ကိုအတွက်ကိုလာကြည့်ရအောင်။ဟောပါရမီရှိတဲ့ပုဂ္ဂိုလ်တွေဘုံကံရှိတဲ့ပုဂ္ဂိုလ်တွေသူ့အလိုလိုကိုရောက်လာ။ဦးဇေခုဒီမှာထိုင်ပြတော့သူအလီယာလည်းရောက်လာတယ်၊နေယူရောက်လည်းရောက်လာတယ်၊မျိုးတွေမျိုးတွေအနှက်ကနေရောက်လာဦးဇေနဲ့တည်တာမဟုတ်ဘူး။သူ့ကျွေးရမဲ့ပုဂ္ဂိုလ်ဒီတရားရရမဲ့ပုဂ္ဂိုလ်ဘယ်နေရဘယ်နေသားလို့သူရောက်ကိုရောက်လာ။ဒါသူ့ရဲ့ပါရမီဒီပုဂ္ဂိုလ်ကလည်းကြွရမပုဂ္ဂိုလ်သူ့ကိုချွေရမပုဂ္ဂိုလ်ကလည်းအချိန်တိုင်းသူ့ဘောပုဘောကဒါကသာသနာကသူ့လုံးနဲ့သူ့လုံးတာကိုကအတ္တနဲ့လုံးလို့မရဘူးအနတ္တသာသနာကြီးနော်လူတွေကအတ္တနဲ့လုံးရှင်တာမရဘူးအနတ္တသာသနာဖြစ်ချိန်တန်မှဖြစ်တာဖြစ်ချိန်တန်မှဖြစ်တာအဲ့ဒါကြောင့်မို့ကိုကတိုက်တွန်းနေနာဟုတ်တိုက်တွန်းမှာသူ့ဘာတွေကိုကဲ့ရဲ့လားရှုံးကြငါတော့ဘလောက်ထိုင်နေနေဒီလိုကဘလောက်မထိုင်နိုင်ဘူးမပြောနဲ့ကိုကျင့်နိုင်ရင်ကိုကဘုကျင့်အသာလေးနေနော်အသာလေးနေဘာမှမပြောနဲ့အထူးအားဖြင့်ဦးဇင်းတို့တရားတွေအများကြီးအားထုတ်ထားတဲ့ပုဂ္ဂိုလ်တွေကလောဘဒေါသမောဟတွေပိုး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 ငြိမ်းရမှာတရားထုတ်တဲ့လူကနော်ပေါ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 ်ပြီးငြင်းရမငြင်းရရိုးရိုးလူတယောက်ကလောဘကြံဒေါသကြံကြီးဖြစ်နေတာတိတ်အပြစ်ပြောတာမရှိဘူးတရားရိတ်တာပြန်လာတဲ့လူကတခါတည်းစူလိုက်ပေါက်လိုက်ဆိုရင်တော့တော့လည်းရိတ်တာဟမ်ပြောမှာဘုရားလည်းကြွတော့ပေါ့အဲလည်းကြွတော့ပြီးပြောမှာနော်တော့တော့လည်းရိတ်တာကြီးလိုက်တဲ့ဒေါသဟမ်ဒီလိုက်တဲ့တော်ကဦးဇေလုံးရဲ့တော့ဆရာတော်ဤတော်ရှိတယ်သူကတတ်တလို့စားတတ်တလို့စားတော့တရားကျတော့ကြောင်းကိစ္စတစ်ခုနဲ့သူကဒေါသဖြစ်တော့သူကပါပြောတယ်အောင်မာတတ်တလို့စားတယ်ဆိုပြီးလူမတန်ရောက်ရထင်းနေလားအဲဒီကနာမည်ရည်ကြီးတယ်ဘယ်လိုလုပ်စားတယ်လူမတိုင်ရုပ်ထေလာလားဟဲ့အခုလည်းတရားရည်တာဘာပြောလဲဟဲ့ငါတော်လာသိရမယ်ဆိုရင်တော့လား
အဲ့တော့နာမည်ပြရလိမ့်မယ်နော်အဲ့တော့ကိုကကိုရာအိတ်ရောက်ပြပြောလဲအသာလေးကငြိမ့်နေတယ်အဲအသာလေးကငြိမ့်နေတော့ကရဏီရတော့မျိုးစုံလာကြပါပဲအတွင်းလောကရဏီရောအပြင်လောကရဏီရောဦးဇင်းတို့လည်းသာသနာပြုနေရတယ်မျိုးစုံပါပဲအိမတမငြိမ့်အေးတဲ့ဘဝကိုတကယ်ကိုလိုချင်ပါတယ်ဒါဦးဇင်းကိုယ်နေနေပြောတာဒီမနာညမနာပြမနေခံပြီးနေရကို့အတွက်ဩငါဘယ်တော့မြန်အေးချမ်းချမ်းလေးငါအတွက်အားထုတ်ရတဲ့ဘဝအခြေအနေငါရောက်ပါမလဲဦးဒီအမြဲတမ်းစိတ်ကူတယ်အမြဲတမ်းစိတ်ကူတယ်အဲ့ဒါနော်ဒါပေမဲ့လည်းဒီပြုရမယ်အကြောင်းနေကံတွေရှိနေသေးသည်အတွက်ဒီလိုပဲပြုနေရတာပါလောကရဏီဆိုတာဘုန်းကြီးလည်းဘုန်းကြီးလည်းလာနေတာလူလည်းလူတွေလာနေတာပါပဲနော်အဲ့တော့လောကဓာတ်ဒီမျိုးစုံတွေ့ရင်ဦးဇင်းတို့ရဲ့အတွင်းထဲမှာရှိနေတဲ့ဓာတ်ခံတွေလောဘတွေဒေါသတွေမောဟတွေထွက်ကြပါပဲအဲ့ဒီလောဘတွေဒေါသတွေမောဟတွေအစွန်းမထွက်အောင်ကိုယ့်ကိုယ်ကိုစောင့်ကြည့်ပါအဲ့ဒီအစွန်းတွေထွက်လာရင်ငါလိုသေးတယ်ကိုယ့်ကိုယ်သုံးသပ်ပါနော်ငါလိုသေးတယ်ငါတရားတွေကျင့်ရအောင်မယ်ငါ့ကိုသူတစ်ပါးကဒီလိုလေးပြောတာတော့မှငါမှမခံမရနိုင်ဖြစ်နေရသေးရင်ဟောကိုယ်ကအာနယ်လို့နော်ကိုယ်မှအာနယ်သေးလို့ဘုရားသာလောကဓမ္မေဟိစိတ်တံယတနာကမတိအရိယာပုဂ္ဂိုလ်တွေကလောကရန်နဲ့တွေ့တဲ့အခါမှာအကောင်လောကရန်နဲ့တွေ့ပြီးအဆိုးလောကရန်နဲ့တွေ့တွေ့ကုထုဇဉ်အားကြတော့အကောင်ကြတော့လောကရန်မထင်ဘူးသူကအဆိုးပဲလောကရန်ထင်တာနော်ကိုယ်ဒုညာချိမွားမီဆိုပြီးပြုံးနေတာတော့လောကရံလို့မတင်ဘူးအဲ့ဒါချိမွားလာလေလောကရံကဲ့ရတာလေလောကရံစင်ရတာလေလောကရံချမ်းသာတာလေလောကရံနော်အဲ့ဒီတော့အဲ့ဒီလောကရံတရားတွေနဲ့ဘလို့ပဲတွေ့တွေ့တဲ့ကိုယ်စိတ်ကိုဆုံးမကိုယ်စိတ်ကိုယဉ်ကျေးအောင်ဆုံးမပါကိုယ်စိတ်ကိုနော်တရားအားထုတ်တဲ့ပုဂ္ဂိုလ်နဲ့တရားအားထုတ်တဲ့ပုဂ္ဂိုလ်ကိုကပို့ပြီးငြိမ်းအောင်နေပြရမှာပြောတော့ကိုကတရားအားထုတ်ပါလေအားထုတ်ပါလေအိမ်ရောက်တော့ကိုကကြီးပဲစူးနေဘယ်နဲ့လို့နော်တရားအားထုတ်တဲ့ပုဂ္ဂိုလ်ကကိုကငြိမ်းနေပြီးတော့အားထုတ်တဲ့ပုဂ္ဂိုလ်ကစူးလိုက်ပွက်လိုက်ဘယ်လိုလုပ်နော်ဒါကြောင့်မို့ပုဂ္ဂိုလ်ကိုငါကတရားအထုတ်တဲ့ပုဂ္ဂိုလ်ငါကသူတော်ကောင်းလို့ကိုယ့်ကိုယ်ကိုတတ်မှတ်ရင်သူကောင်းကောင်းမကောင်းကောင်းကိုယ်ကကောင်းနော်ကိုယ့်ဘက်ကမကောင်းဖို့ရာပြင်းနော်သူတို့ဘက်ကကောင်းကောင်းမကောင်းကောင်းကောင်းကဲလောကမှာငါကတရားရှာနေတဲ့ပုဂ္ဂိုလ်မြတ်စွာဘုရားရဲ့အကျင့်မြတ်ဒီငါကျင့်နေတဲ့ပုဂ္ဂိုလ်သူများတွေကဘလောက်တိုက်တယ်ဘလောက်ခိုက်ခိုက်ဘလို့ပဲလှုပ်လို့ဘလို့ပဲပြောပြောကိုကကောင်းဖို့ပဲရည်ကြည်တယ်ကိုကကောင်းအောင်နာနေကိုကြောင့်သူတော်ဘာဒီဒုက္ခမဖြစ်စေနဲ့အထူးအဖြစ်နှုတ်ဝစီတွေကိုကြောင့်မလူမလွန်ကျူးစေနဲ့နော်သူတော်ကောင်းစိတ်ဒီအမြဲတမ်းအပြည့်မွေးပါကိုယ်ကိုယ်တရားတက်ဖို့ဝဲတာအများရန်စဉ်းစားနေပါငါတို့တရားတွေတက်ရလားငါတစ်နေ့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 ငါတရားတွေတက်ရလားဦးဇင်းတို့အခုဝိဘုဒ္ဓယူဂခေတ်လို့ခေါ်တဲ့သာသနာတော်เนาะ2500အတွင်းကိုပြန်ရောက်တယ်2500ဆိုတာကလည်းကိုကပိုင်နာကကိုတက်တန်းလေးတစ်ခုပဲပိုင်နာနောက်နှစ်တည်းကကိုနဲ့မဆိုင်ဘူးအဲ့တော့ဘုဒ္ဓတာပြည်လေးပေါ့နော်ဝိမုတ်တိယူဂခေတ်အဲ့တော့ဥစဉ်သေးသေးချာချာတော့အဲ့ဒါအထကထာတွေကဖွင့်လာလားနောက်ဆရာတော်ဘုရားကြီးတွေဖွင့်လာလားတော့ဥစဉ်လည်းသေးချာတော့မသိဘူးရှားတော့ရှားနေတာကြိုးနေတယ်မေးတယ်ဥစဉ်လည်းဆရာတော်ဘုရားကြီးတွေဟောတဲ့အထက်ကနေကြားလို့ဒါလေးကိုနှစ်သက်လို့ငယ်ငယ်ကဟောတော့ဘုန်းကြီးတစ်ပါးကလည်းမေးဘူးတယ်အရှင်မြတ်အဲ့ဒါဘယ်ထဲမှာပါတယ်လဲဆိုတော့ဆရာတော်ဘုရားကြီးတွေဟောတဲ့ဟာတွေလည်းပဲဦးဇင်းလည်းတွေ့တာလို့ဘယ်ဆရာတော်ဘယ်ပုဂ္ဂိုလ်ကနေမှအတိအကျဒီဟာကိုရေးသွားတယ်ဆိုတော့ဦးဇင်းလည်းရှာတော့မှရှိတယ်အခုချိန်ထိတော့မတွေ့သေးဘူး
နောက်ပိုင်းတော့ထင်တာကတော့ဒီတချို့တွေဒီဆရာတော်ဘုရားကြီးတွေကြင်ကြံကြိုးကုတ်တဲ့ဆရာတော်ကြီးတွေဒီဟိုခက်မှလို့ထင်တာပါပဲအဲ့ဒီခက်မှသူတို့ဒီဟာကိုပြောတယ်လို့ဦးဇင်းကတော့အဲ့လိုမှတ်သားဘူးတဲ့တေးသေးချာချာအထောက်ထားကိုမတွေ့သေးဘူးတော်တော်များများတော့ဒီဟာဆရာတော်ဘုရားကြီးတွေလည်းဟောကြပါလေသူကခက်ငါးခက်ပိုင်းသာသနာ900နှစ်ပေါင်း900နဲ့ပိုင်းပထမမြတ်စွာဘုရားပွင့်တော်မူပြီးနှစ်ပေါင်း900အတွင်းကိုဝိမုတ်တိယူကဖြစ်ဇန်တရားတွေမတရားတွေဖို့တရားတွေအကုန်ရနိုင်တဲ့ခေတ်အဲ့ဒီနေရာဒီမှာသာသနာနှစ်900ကနေနှစ်တထောင်ကိုဇာနာယူကခေတ်ဇန်နေအပိညာဉ်တွေတကိုးတွေပြန်ရတယ်မက်ဖို့ရတာနည်းလာတယ်အဲ့ဒီနေပြီးတော့သာသနာနှစ်900ကနေပြီးတထောင်ကနေ1500အတွင်းကိုတုဒ္ဒယူကခေတ်စာပေဘဟုတုဒ္ဒတွေအရန်ကျွယ်ဝတယ်အကျဉ်းအားနည်းလာတယ်အဲ့ဒီကနေနောက်နှစ်ပေါင်း1500ကနေ2000ကိုကျတော့သူကသီလယူကခေတ်တယ်ကိုချင်းသီလတွေစောင့်တည်ကြတယ်တရားအားထုတ်မှုနည်းသွားတယ်သာသနာနှစ်2000ကနေ2500ကျတော့ဒါနယူကခေတ်အလုဒါနပဲပြုတယ်တရားအားထုတ်ရမှာသီလဆောက်တရားမှာသိမသိကြဘူးအဲ့တော့ဦးဇင်းတို့လွန်ခဲ့တဲ့အခုသာသနာနှစ်ကဒီဘက်အခု80ဝန်းကျင်လောက်ရောက်ခဲ့ပြီ2500ကနေဒီဘက်80ဝန်းကျင်အတွင်းမှာအခုမြန်မာပြည်မှာပြန်ကြည့်လိုက်တော့စွန်လုံတို့မိုးကုတ်တို့လယ်ဒီတို့သဲအင်းတို့မဟာစီးတို့မိုးကုတ်တို့အကုန်ဆရာတော်ဘုရားကြီးဒီအတွင်းမှာပေါ်လာဝိပဿနာတခေဆန်းလာတယ်အခုလက်ရှိခေတ်မှာဆိုရင်ဖောင်းဆရာတော်ဘုရားကြီးတို့ဆိုဇာလန်းတွေပြတယ်အခုအောင်လန်းဆရာတော်ဘုရားကြီးတို့သေအိမ်ဘက်ကဆိုတခုတို့တက်အကျင့်နဲ့ပဲဒီနော်အဲ့တော့ဟိုတုန်းကဆိုရင်ဆရာတော်ဘုရားတွေကဇာလန်းကိုညွှန်ပြမဲ့ပုဂ္ဂိုလ်တွေ့ရင်ဘွာပြောကြသမ်းပါကြင်ညင်လုံးလို့ဇာန်ကိုဘယ်လိုရအောင်ကြင်မှာဒီလုံးရတဲ့နှစ်ပေါင်းအခုဒီ80ရဲ့ဟိုဘက်ကဒါနယူကခင်ဗျကြောင်းသွားပြီးတော့ဘုန်းကြီးကလည်းအလူတန်းကြောက်ပေါ်တယ်တခါတခါမှလည်းဒါနလေးပြုပြီးပြီဒါသူတို့အကောင်းမှုတွေပြုမယ်ဒါလောက်နဲ့ပဲသူတို့ကျေနပ်တယ်အဲ့လိုမျိုးတွေနေရတဲ့ဟာပေါ့အခုကြတော့ဝိမုတ်တိယူကခင်ကိုတပတ်ပြန်လဲတယ်အဲ့ဟာကိုတဲဆရာတော်ဘုရားကြီးကတရားတွေတရားသူတွေရလာတဲ့အခါရောက်တော့ဟိုတုန်းကကြားခဲ့ဘူးတဲ့တခြင်းတွေကလည်းတရားတွေလာဖြစ်တာငယ်ငယ်တုန်းကသူတို့ရွာပါဠိဘုန်းကြီးဗျံတော်မူတော့အေးရင်ကျူးတော့မြင်းသမီးကတခြင်းဆိုတယ်တဲ့ရွှေရွှေနင်းစီရဲ့တပတ်လဲလို့ပါတယ်တော်ရွဲအခါပြန်ခဲ့တယ်အဲ့ဒါကိုအခုကြတော့မှတရားဖြစ်နေတာတော်ရွဲတပတ်လဲပြီးတော်ရွဲပြန်အပ်ပြီးဆိုတာဝိမုတ်တိယူကခေတ္တတပတ်ပြန်လာတာအသိဆရာတော်ဘုရားကြီးပြောတာဒါကြောင့်မို့အခုဒီနှစ်900ဆိုတာဦးဇင်းတို့တရားတော်မှပြီးဦးဇင်းတို့တို့ရဲ့အတွက်အင်မတန်ကံကောင်းတဲ့ဝိမုတ်တိယူကခေတ်ကိုလူပြဖြစ်ကြတာပါဒီနှစ်900အတွင်းမှာသာသနာနဲ့တွေ့တော့ကြုံတော့မှာတခါတည်းကြိုးစားပြီးတော့ကျင့်လိုက်ကြမယ်ဆိုရင်တော့အရိယာအလောင်းတွေသူတော်ကောင်းတွေဖြစ်ကြပါလိမ့်မယ်ဒီသာသနာနှစ်900ကနေကြော်သွားရင်ဇာနာယူကခေတ်ဇန်တရားကြီးကျင့်လာတော့ရှိအောင်ပဲနောက်ပိုင်းတဖြည်းဖြည်းနဲ့ကွက်ပြောက်သွားတော့မယ်နောက်ပြန်မလာတော့ပါတရားမို့အခုအနေနဲ့အရရကဘာအရရမှာအခုဂျာမနီနိုင်ငံတို့အဲ့ဒီဘက်ဒီမှာဆိုရင်ဂျာမန်ဘုန်းကြီးဦးဇင်းနဲ့ဒီဟိုမှာတော့ဆွန့်တူတူခံရတယ်အဲ့ဒီဘုန်းကြီးတို့ကပြောတယ်ငါတို့ဒီကခြားเจ้าတွေကသွားတဲ့လူမရှိတော့ဘူးသူတို့အမေဖေတွေလည်းခရိယာလို့ဒါပြောတာတခါမှသွားတာမရှိတော့ဘူးဗုဒ္ဓဘာသာကအညီမခံတာသူတို့ကနှစ်သက်တယ်အခုကျတော့အဘိဓမ္မာသင်တာဆိုဂျာမန်ကြီးအများဆုံးဖြစ်နေပြီဂျာမန်ကြီးကမြန်မာပြည်မှာသွားပြီးအဘိဓမ္မာကြီးနေရတယ်အဲ့တော့ကဘာရရမှာဆိုရင်လည်းအခုဝိပဿနာတရားဝိပဿနာတရားဆိုပြီးတော့
မြဲတဲ့အခုအားထုတ်နေကြပြီတချို့တလေနေရာတွေကြတော့ဗုဒ္ဓရဲ့ဝိပဿနာနီးလို့တာအမြင်မခံတာဒါပေမဲ့ဒီကနီးတွေကိုယူပြီးတော့ပဲအခုဖက်လေဝင်လေဒီပရက်ရှင်တွေကအရင်ဖြစ်တယ်လေဒီနိုင်ငံတွေမှာအခုဦးဇင်းတို့ဩစတြေးလျမှာဒီအဖြူတွေဒီလူမျိုးတွေကသူတို့ကဒီမိုင်းကိုဘလို training လောက်ရမယ်ဆိုသူတို့မသိဘူးမသိတဲ့အခါကျတော့သူတို့ကတော်တော်စားရဖတ်မယ်လေ့လာမယ်လုပ်မယ်ပြောမယ်ပါမယ်စားမယ်တောက်မယ်စိတ်ကိုလွတ်ထားတော့ဒီစိတ်ကိုထိမ့်သိမ့်နဲ့အလေးအကျင့်ကိုမလုပ်ခဲ့တော့အသက်ကြီးလာတော့သူတို့စိတ်ကဘယံမှာဖြစ်ပြီစိတ်ကစင်းကလေးရနေဖြစ်တော့ depression တွေဖြစ်များတယ်အဲ့ကြတော့တခုခုလောကရန်နေနဲ့တွေ့ပြီဆိုရင်ကိုကိုတတ်သေးချင်တာလေရုံးဆုံးဖြစ်တယ်အဲ့ဒါတွေကိုအခု control လုပ်ဖို့ရအတွက်အခုတို့ယုံနေအဲ့တဲမှာဆိုရင်တို့အနာပါနထွက်တဲ့ဝင်နေဆိုတာမှတ်သားလေးလို့တို့ကတော့အဓိကတော့မက်ဒီပူရိနိဗ္ဗာန်နေဘယ်သိမလဲဒီဒုက္ခကြောင့်နေဘယ်သိမလဲဒီစိတ်ကလေးငြိမ်းအေးဖို့တော့လည်းတို့သိတယ်ဦးဇင်းတို့သိပြီးတော့ဦးဇင်းတို့ကျင့်တဲ့အကျင့်ကတို့တဲ့အများကြီးသားဒီတန်တရာဒီဝဒုက္ခဒီခန္ဓာရှိရင်ဒီဒုက္ခတွေဖြစ်နေမှာအဲ့ဒါကိုလွတ်ချင်လွန်းလို့ကျင့်တာသူတို့ကတော့အဲ့ဒီအဆင့်မတည်သေးဘူးဒါပေမဲ့တဖြည်းဖြည်းလိုက်လာကြပြီဒီဝိမုတ်တိယုဂခေတ်ကြီးတဲမှာသူတို့ဝိပဿနာတရားတွေကိုတဖြည်းဖြည်းတဖြည်းဖြည်းနဲ့ငောင်ရတော့ဒီဟာတွေပေါ်မှာကျင့်ကြံကြိုးကုပ်အားထုတ်တဲ့ဟာတွေအများကြီးပေါ်ထွန်းလာလိမ့်မယ်ဟုတ်လားတဲ့ဆရာတော်ဖျားကြီးပြာလီပေးတာတခုရှိတယ်အမေရိကန်ကြီးရုရှားကြီးညူကလ িয়ার ကြီးဘလောက်ဆွမ်းပါတယ်ပြောပြောတဲ့နောက်တစ်ချိန်ကျရင်အဲ့ဒီညူကလ িয়ার ဆွမ်းအင်တွေကိုတမာတိနဲ့ခြေဖြတ်နိုင်တဲ့ပုံစံတွေပေါ်လာအောင်ပါတကောတွေဘိညာဉ်တွေနောက်ပြကြရအောင်ပါဘာလို့လဲအဲ့ဒီကြတော့မှတို့ထင်နေကြီးကုန်ကြပါပေါ်လာမှာပါနောက်တစ်ခေတ်တစ်ခါကျရင်နော်ဒါကြောင့်မို့အဲ့ဒီလိုအခုဝိပဿနာဝိမုတ်တိယုဂခေတ်ကြီးတဲ့မှာဝိပဿနာတရားကျင့်ခွင့်လာကြုံတာဦးဇင်းတို့တရားတော်မှဒီဘုံကံကြီးလို့ပါကံကြီးလို့ကို့မှာဘုံရှိလို့ဒီလိုခေတ်ဒီလိုအခါမှာဝိပဿနာတရားတွေကိုလာပြီးတော့ကိုကိုနှိုက်ကလည်းလုံနိုင်တယ်အချိန်ဒီပါရမီတွေဖြစ်ခဲ့တော့ဒီကနေပြီးတော့တစ်ဆင့်နဲ့တစ်ဆင့်ဆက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 ်ပြီးတော့ကြိုးစားကြပါကိုကိုကိုဆုံးမပြီးတော့ကိုယ့်ရဲ့ပဝန်းကျင်ကြီးလောကကြီးငြိမ်းအေးခြင်းရင်ကိုယ့်ရဲ့အတွင်းတဏ္ဍာန်ဖြစ်တဲ့လောဘကိုငြိမ်းအောင်ဒေါသကိုငြိမ်းအောင်မောဟကိုငြိမ်းအောင်လုပ်ပါနော်အဲ့ဒါမှတကယ်လိုပဲဆုရှင်အစ်စ်ဖြစ်ပါအဲ့ဒီလောဘတွေငြိမ်းမှဒေါသတွေငြိမ်းမှအဲ့ဒီလောဘဒေါသမငြိမ်းမဲနဲ့လိုပဲဆုကြီးပေးတဲ့အဲ့ဒီပုဂ္ဂိုလ်ကမငြိမ်းဘူးသူမှာတော့ကပြည့်စရာကြီးတိုင်းဝရအောင်မှာဒေါ်လာပြည့်စရာကြီးနဲ့အွန်လိုင်းဖြစ်ရအောင်မှာဟုတ်တယ်မို့လားဖျားပေးတဲ့အမျက်ဆုံးနိုဘယ်ဆုဆိုတာကတကယ်အဲ့ဒါမှာတကယ်ငြိမ်းချမ်းရေးဆုကြီးကလောဘတွေငြိမ်းပြီဒေါ်လာတွေငြိမ်းပြီမောဟတွေငြိမ်းပြီအဲ့ဒီလောဘငြိမ်းကြောင်ဒေါ်လာငြိမ်းကြောင်မောဟငြိမ်းကြောင်အကျင့်ဟာတကြောင်ကိုအမျက်ဆုံးအကျင့်အဲ့ဒီလောဘဒေါ်လာမောဟငြိမ်းနေအောင်ကျင့်နေတဲ့ပုဂ္ဂိုလ်ဒီအမျက်ဆုံးပုဂ္ဂိုလ်အဲ့ဒီလောဘဒေါသမောဟငြိမ်းသွားတဲ့ပုဂ္ဂိုလ်မှာတကယ်အမျက်ဆုံးအငြိမ်းချမ်းဆုံးအဲ့ဒါ Nobel ဆုရှင်ကြီးအစ်စ်ပါဒါကြောင့်ဦးဇင်းတို့တရားတော်မှာပေါင်းတော်ကောင်းတို့တွေ့သည်ယနေ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မြတ်ကြီးနဲ့လည်းကြုံခိုက်ဝိမုတ်တိယုဂခေတ်ကြီးနဲ့လည်းကြုံခိုက်ဝိပဿနာတရားတွေလည်းထွန်းကားနေတဲ့ခေတ်ကြီးမှာတဆင့်နဲ့တဆင့်ရင့်တယ်ရင့်အောင်တဆင့်နဲ့တဆင့်မြင့်တယ်မြင့်အောင်ကြင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေကုန်တော်သတည်း